နယ်သာလန်ခြေဆက် Transnational Institute TNI ရဲ့ထုတ်ပြန်တဲ့အစီအစဉ်စာကိုနိုဝင်ဘာလ9ရက်နေ့ကရန်ကုန်မြို့ MPSC မှာသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတဲ့မြန်မာနိုင်ငံမှာတရုတ်ကရင်းနှီးမြှုပ်နှံတဲ့လျှက်စစ်စီမံကိန်းအထူးစီးပွားရေးဆောင်စီမံကိန်းမြန်နှုံးမြင့်ရထားလမ်းစီမံကိန်းတရုတ်မြန်မာရေလမ်းကုန်းလမ်းစီမံကိန်းတွေဟာပွင့်လင်းမြင့်တာမှုမရှိတာတွေအပြင်စီးပွားရေးတွက်ချေကိန်းမှုဟာလည်းအာမခံချက်မရှိဘူးလို့ TNI ရဲ့အစီအစဉ်ခန်းစာမှာဖော်ပြထားပါတဲ့AI projects ဘယ်လုံငန်းကိုမဆိုပြီးအင်ရလို့ခေါင်းစဉ်တက်လိုက်လို့ရတယ်။ဘယ်ကဏ္ဍကိုမဆိုပြီးအင်ရတဲ့ပေါင်ပေါင်ထဲလို့ရတယ်။တရုတ်အစိုးရကမထိန်ချုံနိုင်တော့တဲ့အခြေအနေရှိပါတယ်။တက်ဆိုင်ရကအင်းရှင်အစိုးရတွေအနေနဲ့ကိုလူလူတော်ကြိုးရှိရှိမျိုးတေချာလေးလာစစ်စစ်တင်ပါတယ်။ Monitor these projects ဒါပြင်ကမ္ဘာနိုင်ငံသီးသီးမှာ VIR စီမံကိန်းတွေကိုပြည်သူကလက်မခံလို့အင်ရှင်ဆိုးရတွေကပယ်ဖျက်ရတာတွေလည်းရှိတယ်လို့ TNI စီရင်ခန်းစာမှာဖော်ပြထားပါတယ်။ The Chinese government then plays a supportive role through the embassy. ဆိုးရကမထိန်ချုံနိုင်ဘူးဆိုပေမဲ့ကြောက်စရာလန့်စရာတော့မဟုတ်ဘူး။တက်ဆိုင်ရအင်ရှင်နိုင်ငံကစီမံကိန်းကိုလွှမ်းမိုးလို့ရတယ်။ပြန်ပြီးညှင်းဆို့လို့လည်းရတယ်ပယ်ဖျက်လို့လည်းရတယ်။ကမ္ဘာမှာလည်းဒီ VIR စီမံကိန်းတွေနဲ့ပတ်သက်တဲ့တာရကတွေလည်းအများကြီးရှိပါတယ်။TNI ဟာမြန်မာနိုင်ငံမှာရင်းနှီးမြှုပ်နှံမှုမြေယာရေးမြို့ရေးဆေးဝါးနဲ့တိုင်းရင်းသားရေးတွေကိုသုတေသနပြုလုပ်ပြီးထုတ်ပြန်ပေးနေတဲ့အဖွဲ့အစည်းတစ်ခုဖြစ်ပါတယ်ခင်ဗျာ။